ကဲကျွန်တော်ကြက်တူရီအပေါက်လေးမရောင်းလားလို့မေးနေကြတဲ့ brother တို့နော်ဒါလေးကတော့ကြီးကလမအစာခွန်အရွယ်လေးနဲ့ကြီးတမအစာခွန်အရွယ်လေးဗျဒီကောင်လေးတွေကဒါမနေ့ကကျွန်တော်ရောင်းထားတဲ့ကောင်လေးနော်ဒီနှစ်တစ်လပိုင်းကုန်ခံဒီ2လပိုင်းအစပိုင်းလောက်ကြာရင်ကျွန်တော်ရောင်းပေးမယ်ဗျလိုချင်တဲ့ brother တော့မဟုတ်ဖို့ကြိုးဆူထားကြနော်ကျွန်တော်ဒီနေ့ကတော့ဈေးကတော့ဘယ်လောက်ကျမလဲမသိဘူးဗျတကောင်လေးကျွန်တော်ရရတယ်ကျွန်တော်တန်းပြီးတော့ရောင်းပေးပါမယ်ဗျတောင်ကြီးမြို့နယ်ရွှေညောင်ပါကျွန်တော်ကားထွက်တဲ့နေတိုင်းကိုပို့ပေးရဗျအားလုံးပဲကျေးဇူးပါ